Alo mingla ba. Kadi chizro chimmo mare. Kanoru. Jadi nyarai nuku bado ne. Wili o are. Piazakau chana are queen yare dwe. Chizro chimmo diaba. Kani sono chono nyazin. Dilo tenani mlupje bao. Te padiye bo no dalapwe. Waro. Nyarai ni bala bo. Pam. Sorry. Choy la bo no chono lu. Nuku bado ne titu yaro no. Dai mi da. Mi da kau ne. Ali la ba be no da phya thkin ka le di lo dukha sin yin akhet khe ri a phitကျွန်တော်တို့ကိုသူနဲ့နီးစေတယ်သူစီကိုပို့ပြီးတိုးဝင်ချစ်ကပ်စေတာပေါ့နော်ဒီလိုတွေ့ရတာကျွန်တော်တို့ဒီနေ့မနေ့ကကျွန်တော်ဘယ်နှရောက်လဲယောရှုတို့ယောရှုဥဆောင်ပြီနော်ပြီးတော့ဣသရေလဂျော်နမီကိုဖြတ်ပြီးတော့နော်သူတို့ဂိလဂါလာဆိုတဲ့နေရာမှာစကန်ချနော်အဲ့ဒါမှာစကန်ချပြီးတော့သူတို့ရေပြားလီကြီးမင်္ဂလာပေးတယ်နော်သူတို့ပြင်ဆင်ရတာပေါ့နော်သူတို့ပြင်ဆင်ရတယ်ဒီခန္ဓာပြည်တော့ဝင်တော့မယ်ဂတိတော်မြေတော့ဝင်မယ်ဆိုဒီတိုင်းသွားလို့မရသူတို့မှာအရေးကြီးဆုံးပြုအပ်တဲ့ပဋိညာဉ်အာဗြဟံကနေစထားတဲ့ရေပြားလီကြီးမင်္ဂလာဆိုတဲ့ပဋိညာဉ်တတ်ရှင်းခြင်းအမှုပေါ့နော်ဘုရားသခင်ခိုင်းတဲ့အရာဒါလောက်ရတယ်ဒီထုံးစံနော်ဒီအလေးထားလေအဲ့တော့မဟောင်းမှာကြည့်တော့တော်တော်အလေးထားလေးတွေများပါတယ်ပွဲဘုရားသခင်ပွဲတွေစောင့်ရတာလည်းရှိတယ်ထုံးစံစင်တာတွေလည်းရှိတယ်နားထောင်ပါပါတယ်အဲ့တော့သူတို့တွေကလေအတိအကျနားလေချင်မှနားလေမယ်အကုန်စင်နားလေချင်မှနားလေမယ်ဒါပေမဲ့လှုပ်စွန်လှုပ်ရပါတယ်နော်ဘာတွေ့ရလဲဆိုဘုရားအကျွမ်းမဲ့နာခံခြင်းကိုလိုချင်တယ်ဟိုအထွတ်မတက်အောင်နော်စောတကမတက်နဲ့နော်ဘာဆိုရှင်းပြလဲအကုန်နားလည်မှာမဟုတ်ဘူးလေအဲ့ဒီအချိန်ခါတော့ပါနော်ဒီနေ့လေးရှိပါတယ်တချို့အရာတွေဘုရားသခင်အစီအစဉ်ပေါ့ဘုရားသခင်လိုတော့အကောင်းဆုံးပဲဒါကျွန်တော်တို့အကုန်လုံးနားလည်ကြမှာနားလည်မယ်ဒါပေမဲ့ဘုရားသခင်အချမ်းစီကိုလက်ခံလိုက်ကျေးဇူးချီးမွမ်းလိုက်တာအကောင်းဆုံးတစ်ခုတော့ဖြစ်နေတာပဲဒီလိုတွေ့ရတယ်နော်အဲ့တော့သူတို့ဂိလဂါလနော်တကယ်တော့အဲ့ဒီဟာလေဂိလဂါလလို့အစမခေါ်ဘူးအဲ့ဒီအဖြစ်ပြက်ကြောင့်အဲ့နေရာကိုဂိလဂါလလို့ခေါ်တာနော်အဲ့တော့ဒါမဲ့သူတို့သုံးတဲ့စကားကြောင့်ယောရှုတော်ရှီတင်မြို့ကနေဂျော်ဒန်မြစ်ကိုဖြတ်ဂိလဂါလဆိုတဲ့နေရာကိုစခန်းချတော့သူကဂိလဂါလကယေရီခေါမြို့ကနေအရှေ့မြောက်ဘက်2မိုင်နော်2မိုင်กว่าလောက်မှာရှိတယ်ဆိုတိတ်ဝေးတာပေါ့2မိုင်ဆိုတာအဲ့ဒါမှသူလွင်ပြင်ကြီးပေါ့ယေရီခေါလွင်ပြင်ခေါ်တော့အဲ့ဒါမှသူတို့စခန်းချနော်စခန်းချသူတို့လောမဲ့ဟာလေးတွေလောက်သွားတယ်နော်နံပါတ်1ပါလဲအေးပါဠိကြီးမင်္ဂလာတန်ရှင်းခြင်းမှုပြင်ဆင်ရတယ်နော်အဲ့ဒါမနေ့ကကျွန်တော်ပြောခဲ့တယ်ပြီးတော့ဒုတိယတစ်ခုကတော့ကျွန်တော်ဒါတွေ့ရတယ်နော်အဲ့တော့ဒုတိယတစ်ခုကဘာပြောလဲဆိုတော့ယောရှုမစခန်းကြီး9ငယ်9မှာတော်ဘုရားကလည်းအဂုရုပြည်နဲ့ဆိုင်သောကဲ့ရဲ့စရာအကြောင်းကိုသင်တော်မှယင်းနေ့ငါပယ်ရှင်းပြီကိုမောရှေအမိန်တော်မူ၏တို့ဖြည်းဖြည်းထိုအရက်ကိုဂိလဂါလကိုယင်းနေ့တိုင်အောင်ခေါ်ဝေါ်သည်တဲ့အဲ့ဒါကြောင့်မို့ဂိလဂါလလို့ခေါ်တာဂိလဂါလဆိုတိတ်ပဲပါလေအဂုတုနဲ့ဆိုင်တဲ့ကဲ့ရဲ့စရာအကြောင်းဝမ်းနည်းစရာထိတ်လန့်စရာအရှိတကွယ်ကျိုးနဲ့ဖြစ်ခဲ့ရတဲ့အရာတွေအားလုံးဘုရားသခင်ဖေရှားပေးလိုက်အဆုံးသတ်ပေးလိုက်အဲ့ဒီတိမ်ဂိလဂါလနော်ကြကျွန်တော်မြေပုံလေးတစ်ချက်ပြန်ကြည့်မယ်နော်ဆိုဂိလဂါလဆိုနေရာလေးကိုနည်းနည်းပြန်မြင်အောင်နော်ဂိလဂါလယေရီခေါမြို့ရဲ့အပေါ်နားလေးပေါ့အရှေ့မြောက်ဘက်2မိုင်กว่าမှာရှိတယ်နော်
ရှိသေးလားဆိုတော့အဲ့အကြောင်းနဲ့ဆက်ပြောမယ်နော်ခဏစောင့်နေကျွန်တော်တို့ပြောမယ်ရပါတယ်ပြောရင်းနဲ့လုပ်လို့ရပါအကုတုနဲ့ဆိုင်တဲ့ကိရစရာအကြောင်းဆိုတော့စဉ်းစားကြည့်မယ်နော်ဟိုအီဂျစ်ဆိုရင်တို့အဲ့ဒီမှာကျုံဘဝဘယ်လောက်နှိမ့်ကြလဲနော်တရိษံသားပေါ့တို့သူများရဲ့ခိုင်းပတ်သူများရဲ့ကျုံသူဘိုးဘေးတွေပေါ့ဣသရေလမျိုးဒီဟေဘရဲတွေပေါ့ဒီဟာဘီရုတွေပေါ့ဟေဘရဲတွေဒီဣသရေလဆိုပါလဲဆိုအဲ့ကတော့ထွက်လာတဲ့ကျုံတွေပါပုံကံပြီးတော့ထွက်ပြေးလိုက်ကြတယ်အဲ့ကျုံပြေးတွေအဲ့ဒီလိုတွေကြည့်ရမယ်ပြီးအဲ့တော့သူရုပ်ပိုင်းဆိုင်ရာစိတ်တဲ့ပိုင်းဆိုင်ရာနှိတ်ကိုခံခဲ့ရတယ်တိမ်ငယ်စိမ့်နဲ့အားငယ်စိမ့်နဲ့နောက်အောက်ကျစသည်ဖြစ်ပေါ့ဗျာငတ်တလဲပြတ်တလဲဟိုရှက်တကွယ်အကျိုးနဲ့အိုးပြောရင်မကုန်တော့အဲ့ဒါအကုတုနဲ့ဆိုင်တဲ့ကြည့်ရစရာအကြောင်းနော်ဆိုတော့ယူသူတို့အခုဒီ music ကအဲ့ဒါကိုတော့သူတို့မကြုံအောင်ပါဘာလို့ဆိုအခုအေဗာလီကြီးမင်လာခံတဲ့ဂိလိကာလာရောက်နေတဲ့နေရာကမှီတယ်ဆိုရောရှုနဲ့ကလည်းနှစ်ယောက်ပဲသိမယ်ဒီ music တွေကတော့ထွက်လာပြီးမှမွေးတဲ့ကလေးတွေဆိုတော့သူတို့ကတော့ကိုတွေးမဟုတ်ဒါမဲ့ဟိုအရင်လူတွေအကုန်မသေးခင်မှာသူတို့မိဘတွေဘိုးဘွားတွေသူတို့တွေသားသမီးမြေးတွေကိုပြောပြတဲ့အခါအခုတို့မှာတော့နော်အီဂျစ်မှာတော့သူတို့ဘယ်လိုဒုက္ခခံနေရလဲသူတို့ကောင်းသိအဲ့ဒီအရေးမဲကြီးကသူတို့ပေါ်မှာကြာတာပေါ့တိမ်ငယ်စိတ်နဲ့ရှက်ကွဲနဲ့ကျုံနဲ့ငတ်တလဲပြတ်တလဲနဲ့ကြရစရာအဲ့ဒါကြီးဥပမာကျွန်တော်တို့ဆိုလဲဟာလာအင်္ဂလိပ်ခေတ်တို့ဂျပန်ခေတ်တို့ကျွန်တော်မမိပါဘူးဒါပေမဲ့ကျွန်တော်တို့ဘိုးဘွားတွေမိဘတွေပြောတဲ့အခါမှာကျွန်တော်တို့မျက်စိထဲမှာကွင်းမြင်တယ်နော်အဲ့ဒီဒုတိယကမ္ဘာစစ်ပေါ့အဲ့ဒီမတိုင်ခင်အင်္ဂလိပ်တွေဝင်လာတာဆို200နဲ့ချီကြာခဲ့တာပြီးတော့ဂျပန်တွေဝင်လာတယ်ဆိုတော့အဲ့ဒီအတော်တင်ပေါ့ဂျပန်ခေတ်ပေါ့ဆိုတော့သူတို့ပြန်ပြောပြတဲ့အခါကျတော့ဒါတော့တော်စစ်ဖြစ်တယ်ဆိုတော့ကြောက်စရာကောင်းပါလေတော်ဒုက္ခရောက်တော့ပြေးရလွားရတယ်လေရန်ကုန်မြို့ဂျပန်တွေလာပုံကျဲဂျပန်တွေတင်းနေအင်္ဂလိပ်ကတခါထပ်ပုံကျဲအဲ့လိုပေါ့နော်ဂျပန်ကိစ္စနဲ့ကျွန်တော်သိပါတယ်ဂျပန်တော်လိုင်းရုပ်ရှင်တွေကျွန်တော်တို့ဂျပန်ကိမမီမဲ့ဗျာဂျပန်တော်လိုင်းရုပ်ရှင်တွေကျွန်တော်တို့အင်္ဂလိပ်ကိရုပ်ရှင်တွေရှိတယ်ဆိုတော့ကျွန်တော်ပြန်တွေ့တယ်အနှိမ်ခံခဲ့ရတာပေါ့နော်အောက်ကြဒီလိုမျိုးတွေဆိုဣသရေလမှာလည်းအဲ့ဒီဟာကြီးရှိတာအကုတုနဲ့ဆိုင်တဲ့ကြရစရာအကြောင်းအဲ့တော့ဘုရားသခင်ပြီးပြီသူတို့ကြုံမဟုတ်တော့ငတ်တယ်လည်းပြတ်တယ်လည်းမဟုတ်တော့အောက်ကြမဟုတ်တော့သူများကျွေးမှစားမယ်ဘဝအချင်းနေမျိုးမဟုတ်တော့တိုင်းပြည်မဲ့နေစရာမဲ့တိုင်းပြည်မဲ့နိုင်ငံမဲ့အမျိုးနွယ်တွေလည်းမဟုတ်တော့အခုဆိုဒါသူတို့မျိုးနဲ့သူတို့တိုင်းပြည်နဲ့သူတို့မြေသူတို့ခြံနဲ့သူတို့လေယာဥယျာဉ်နဲ့သူတို့ပိုင်ဆိုင်တဲ့တောင်တွေမြေယာတွေပင်လယ်စိတ်ကနေဒီလိုသူတို့ရတော့မယ်တော့ခေါ်ရင်ပြီးပြီမိလိုက်တော့ဆိုတဲ့ဒီကိလိကာလာဆိုတော့အဲ့တော့ဣသရေလကိုပြောတဲ့စကား logos ကျမ်းစကားအနေနဲ့ဟုတ်တယ်ဒါတရှင်သောဝိညာဉ်တော်ကဖော်ပြရတယ်ဖွင့်ပြတဲ့အခါကျတော့ဒီစကားဒီကနေ့ပြောတဲ့စကားဖြစ်လာကျွန်တော်တို့ပြောတာဖြစ်တယ်ရီမာဖြစ်လာယနေ့ဖျားရဲ့နှုတ်ကပတ်တော်ဖြစ်တယ်ယနေ့တင့်တို့ဖျားရဲ့စကားတော့ဘာပြောလဲကိလိကာလာအဲ့တော့ကျွန်တော်တို့လည်းတော့ကြံခဲ့တဲ့နေ့ရက်ကာလနဲ့နှစ်တည်းဘာဒီလိုမျိုးတွေလူတိုင်းမှာရှိပါတယ်ဆိုးရွားခဲ့တဲ့နော်ကြံခဲ့တဲ့နေ့ရက်ကာလတွေငယ်စဉ်တောင်ကြီးဘွားတွေကနော်ဒါဖြတ်တန်းခဲ့တဲ့နေ့ရက်ကာလတွေနှစ်တည်းဆိုးရွားခဲ့မကောင်းခဲ့တာတွေရှိပါတယ်ဒါမဲ့ကျွန်တော်သခင်ရှုကိုကတိပိုင်ရှင်စင်လုံးမှာယုံကြည်လက်ခံပြီးတော့စင်လုံးရေပြားလှီးတာ born again ပေါ့
နေကော50ဆက်ရှိလူမိသားခရစ်နဲ့ရှိအသက်ဖျားသခင်ပြန်ပြုပြီးဖန်ဆင်းပေးလိုက်ပြီဆိုရင်ကောင်းကြီးခံရတဲ့သူဖြစ်လာတယ်ဖျားသားသမီးဖြစ်လာတယ်အမောင်တော့မဟုတ်တော့အလင်းနဲ့မှရှိတယ်ကျင်ချင်းအမင်္ဂလာနဲ့မဆိုင်တော့ကောင်းကြီးမင်္ဂလာနဲ့ဆိုင်တယ်အဲ့တော့ကျွန်တော်ဇာတိပဂရိနဲ့ဆိုင်တဲ့အရင်ဘာလိုမျိုးဖြစ်ခဲ့တယ်ဘယ်လိုမိသားစုဖြစ်ခဲ့လဲဘယ်လိုဝင်ငွေရှိခဲ့လဲဘယ်လိုအောက်ကျတော့ဘယ်တော့အဲ့ဒါတွေအားလုံးဘာဖြစ်လဲအဆုံးသတ်သွားပြီယနေ့အစာပြီဖခင်ရဲ့သားသမီးဖခင်ရဲ့လူမျိုးတော် New Israel ဖခင်ရဲ့ပြင်ဆင်ထားပြီးတဲ့အနာဂတ်ကောင်းမွန်ပြည့်စုံလှပတယ်ပြည့်စုံတဲ့အနာဂတ်တစ်ခုဘုရားသခင်ပြင်ဆင်ထားပြီဒါမှမဟုတ်အဲ့ဒါမေးလိုက်တော့ကိလေသာလားအဲ့ဒီတိပဲတော့ခရစ်တော်ရှိရင်သူကအဲ့ဒီနေရာရောက်သွားရင်ခန္ဓာပြီးဥတည်ပြီခရစ်တော်နဲ့ရှိအဲ့ဒီဟာရောက်လာရင်နော်ဒီကိလေသာလားဆိုတဲ့နေရာရောက်လာရင်သူတို့နောက်တစ်ဆင့်ခန္ဓာပြီးပဲနှစ်မိုင်ပဲဝေးအစသူတို့အဂုရုနောက်တော့သူတို့ဂတိရှအဲ့ဒါမှာပုံကံမှုဖြစ်တယ်နောက်တစ်ခါရှိတိမ်မြောက်တယ်ရှိတိမ်နဲ့သူတို့ဂျော်ဒန်ကိုဖြတ်ပြီးဂိလဂါလရောက်ပြီဆိုရင်သူတို့โอเคပြီခဏပြီးနှစ်မိုင်ပဲလို့တော့ဘုရားသခင်ဂတိတော်မျိုးသိမ့်ပိုက်ဖို့နှစ်မိုင်ပဲလို့တော့တယ်နော်ဆိုတော့အဲ့ဒီပေါ့အဝေးမို့တော့ဒီနေ့ကျွန်တော်စကားနဲ့နှစ်မိုင်ဆိုရင်လာလျှောက်တော့ဘယ်လောက်လျှောက်လဲနိုင်ဝဲဘောလုံးစုံမှန်လေးလျှောက်ကားနဲ့ဆိုတော့ဒါနှစ်မိုင်ဆိုတော့ရှုပ်ကနေရောက်သွားတော့နော်အဲ့တော့ဒါလေးကိုပြန်သတိရစီတယ်ကျွန်တော်တို့ကခရစ်တော်အားဖြင့်တောင်ရော30ငွေ30ပါတခုကတော့ခိုးဖို့တက်ဖို့ဖြစ်စည်းဖို့ပဲလာတာပေါ့ဒါသခင်ရှိဘငါမူကားတဲ့တို့ဒီအသက်လွတ်ရုံများမကအထူးသဖြင့်အသက်နဲ့ပြည့်စုံစေရင်ကလာတယ်နော်ဆိုတော့ရန်ကောင်းတယ်ဒီပဲနော်အဲ့တော့ဒါကိုကျွန်တော်တခါလေးရှင်ဘောလူပြောပြီးတာထားခဲ့လိုက် forgetting those things which are behind နော်ပြီးခဲ့တာဒီဟာတွေပြန်မပြောနေတော့ပြန်မခံစားနေတော့မချင်မနှံ့မဖြစ်နေတော့ချိန်မနေခင်းမှမဖြစ်နေဒါဒီပြန်ပြောရပြီးစိတ်မကောင်းဖြစ်မချင်မနှံ့တွေဖြစ်ပြီးတော့ဒီကစိတ်နှောက်ရှက်ဖြစ်နော်ဆိုတော့အဲ့ဒီလိုပဲဖြစ်လိမ့်မယ်အဲ့တော့ကျွန်တော်တို့ဒီခရစ်တော်၌ဆိုရဒီနေရာနော်ကျွန်တော်ခရစ်တော်၌ဆိုဒီနေရာကိုကျွန်တော်တို့ရောက်ပြီဆိုတော့မျှော်လင့်ခြင်းအသစ်ပေါ့ new beginning ပေါ့နော်အသစ်တော့ပြန်နေရာနေကျွန်တော်တို့အသစ်တော့အကောင်းဆုံးအရာတစ်ခုကျွန်တော်ပြန်ပြီးစလို့ရပြီဆိုတော့ဒါတွေ့ရနော်ဒါကျွန်တော်တို့မျှော်လင့်ခြင်းအသစ်ပဲဖြစ်လာတာပေါ့နော်အရင်တည်းမရှိဘူးကိလေသာလားဆိုတဲ့နေရာဒါမှမဟုတ်လူတယောက်ကကိလေသာလားဆိုတဲ့နေရာရောက်အောင်အဲ့ဒီကောင်ကစက်ကုန်မယ်အသက်တာပေါ့အသက်တာဆိုတော့သူကခရစ်တော်၌ပြန်ပြီးအစပြုတာဘဝတော့တတ်မယ်ဘဝဆိုတော့သူကဘာလဲဆိုတော့ဒီဘူမတိဘာမတိနဲ့လောကကြီးတွေကိုကဝက်ွက်အပ်လိုက်ရတယ်ဆိုဘဝဆိုရတာပြီးတော့အခုကျွန်တော်အသက်တာဆိုခရစ်တော်၌ပြန်အစပြုနော်ဆိုဣသရေလဂိလိဂါလနဲ့ပြန်စအီဂျစ်ကနေသူပြန်မကောက်တော့ဣသရေလသမိုင်းကြောင့်အီဂျစ်ကပြန်မကောက်ဘယ်ပြန်စဂိလိဂါလနဲ့ပြန်စဒီပါဠိမင်္ဂလာနဲ့နော်အကုရနဲ့ဆိုင်တဲ့ကိရတာအကြောင်းဆုံးသက်ပြီးအဲ့ဒီကနေသူတို့ကပြန်စကျွန်တော်လည်းခရစ်တော်၌ဒါမို့ခရစ်တော်၌မဟုတ်ခင်တော့ကျွန်တော်ဘယ်လိုပဲဖြစ်ခဲ့ကျွန်တော်ခရစ်တော်၌ကျွန်တော်ဖြစ်ပြီးဖြစ်တဲ့အတွက်ကျွန်တော်ကတော့ဒါအတိတ်ပဲရှိလားတန်ဖိုးရှိသွားရင်ကျွန်တော်တက်တာကျွန်တော်မှာအကြမ်းတော့ဖြစ်เสียအကြောင်းမရှိတော့เนาะကျွန်တော်တို့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့မျှော်လင့်နိုင်ကြတယ်ရှိတယ်เนาะဒီလိုတွေ့ရเนาะကိလေသာလားနောက်အတိတ်ပဲနောက်တစ်ခုအောက်မှာဆက်လာနောက်ဖြစ်ဖြစ်တစ်ခုဆက်လာငယ်73မှာ
Yoshi the Yeriko Mu Nama Shinisi. Oh, sorry. To say. Not to say. Either la muda, Giligala, Yat, Tachavi, Tolat Selene, Ya Uyana, Yeriko Lumima, Pataka, Well Kanyai. Oh. Ratu Joramigo Piade Pedro Ejivali Mingala, Cane, Pino, Tatiat Saint Valule, Pataka Well Can. Now. So, to last or through that, General, the Ni Paramala, the Israel General, Piagri, the Chimesu, through a Parazo last or General April me. No, April me, Bazori, Pataka Boya, General April Rama, Miari, the Jan, General Pataka Boy, Panato Trim, so. Good Friday. Good Friday ne Easter Sunday. Now Good Friday Easter Sunday ya chon ti da. Good Friday မဖြစ်ခင်အဲ့ကြတာလေးညဟာဒါကျွန်တော်တို့ပတ်သက်ပွဲ Good Friday က Friday မလားအဲ့ဒီညအဲ့ရှိရ Sunday ကတော့ Palm Sunday ပေါ့အင်ရှုမြဲလေးစီးပြီးဝင်လာနော်ပြီးတော့မှဒီကြာသပတေးညပတ်သက်ဆိုတော့အဲ့ဒါလာနေလာသူတို့နှစ်တစ်နှစ်ရဲ့ပထမဆုံးလ14ရက်မြောက်နေ့ညနေပိုင်းမှာသူတို့အဲ့ဒီညဦးပိုင်းပေါ့ညဦးပိုင်းသူတို့အဲ့ပတ်သက်ပွဲကိုပြင်ဆင်တယ်ပြီးညတကောင်မှာသူတို့စားတယ်ဒါကျွန်တော်ထွတ်မြောက်စနစ်ပါတယ်ကျွန်တော်တို့အဲ့ဒီအကြောင်းအသေးစိတ်တွေ့ရမှာပါနော်အဲ့တော့ပတ်သက်ပွဲကသူတို့အရှိမသူတို့ဘယ်လိုဖြစ်ခဲ့လဲတော့မသိဘူးနှစ်40အတွင်းသူတို့လှုပ်ဖြစ်လားမလှုပ်ဖြစ်လားဟိုရှုပ်ထွေးနေတယ်နော်အဲ့တော့လုံနေသူတို့စိတ်ထဲမှာသိမရှင်ဘူးလေဘာဆိုဒီဟာကဟိုလေနေရတော့ခန္ဓာပြီလဲမဝင်ရဘဲနဲ့သွားနေရတော့သူတို့ကစိတ်ကသိပါမှလည်းမဟုတ်ဘူးဒါပေမဲ့ယောရှုကတော့သေချာပတ်သက်ခါဖို့သေချာပြန်လုပ်တယ်နောက်ပါပြန်စအစနေပြန်စငါတို့အကောင်းဆုံးပြန်စမယ်ဆိုပြီးဒီထွတ်မြောက်စနစ်သူတို့လွန်ခဲ့တဲ့နှစ်40ကကျင်းပခဲ့တဲ့ပတ်သက်ခါပွဲအဲ့ဒီမှာသူတို့အစ်ကနေတခါပြန်စနော်အဲ့တော့ပတ်သက်ခါပွဲကတော့ဒါကျွန်တော်နဲ့ဘလို့အသင်းတော်နဲ့ခရစ်ယာန်နဲ့ဘလို့ပြန်ပတ်သက်လဲဆိုတော့ပွဲတော်မင်္ဂလာဖြစ်လာမယ့်အရာပေါ့အဲ့ပတ်သက်ခါပွဲစားတဲ့ညမှာပဲသခင်ဖျားတဲ့တပည့်တော်12ပါးပတ်သက်ခါပွဲစားတဲ့ညမှာဒါသူတို့ဟာလားဒီမုံကိုရွေးကြီးတို့ချင်းမှာမုံကိုဖိတ်အမုံကတင်လို့ဘချိုးပဲငါ့ကိုပြီးယူဝိစားကြလို့ပြောပြီးတော့ခွက်ကိုလည်းရွေးကြီးတို့ချင်းမှာမြို့မှာဒီခွက်ကတင်လို့သုံးတော့ငါ့ကိုပြည်ရင်တရားသိဖြစ်တယ်ဆိုပတ်သက်ခါပွဲစားနေနေတာပြည်ရင်တရားသိကိုပြောင်းသွားပွဲတော်မင်္ဂလာဖြစ်လာပြောတယ်လို့တွေ့ရနော်ဆိုအဲ့ဒါဒါပုံရိပ်ကြီးကျွန်တော်တို့အသင်းတော်စီမှာလာပြီးတော့ပြည့်စုံတယ်ဆိုတွေ့ရတယ်နော်အဲ့တော့သူတို့ဒါပတ်သက်ခါပွဲလဲသူတို့ခံပြီးဆိုသူတို့ဒီကျုံဘဝကဒီဒုက္ခဆင်းရဲတဲ့အားလုံးအဆုံးသတ်ချုပ်ငြိမ်းပြီးတော့ဗာနောက်တစ်နေ့ဆိုရင်သူတို့ဟာတကယ်ကိုဒါဖျားသိပြင်ဆင်ထားတဲ့အကောင်းဆုံးသောအရာထဲကိုသူတို့ဝင်စားတော့မယ်ဆိုတဲ့အဲ့ဒီပဲနော်နောက်သခင်ရှုကျွန်တော်တို့ကိုသူ့အသွေးသားချိုးဖက်သုံးလောင်းပြီးတော့လုပ်ပြီးခဲ့တဲ့ຢာတွေအားလုံးရဲ့ရလက်ကကျွန်တော်တို့ဟာထာဝရကာလမှာဖျားသခင်ပြင်ဆင်ထားတဲ့ကောင်းကင်နိုင်ငံတော်နော်အဲ့ဒီမှာကျွန်တော်တို့တွေ့အာမခံချက်ရှိနော်ဒီလိုနားလေရနော်ပြီးမှကျွန်တော်တို့7ပါနော်ဘာသာကဘွယ်ခံပြီးမှလက်ဖြန်နေနဲ့ခန္ဓာစဘာပြင်လို့တော့တဆင်းမဲ့မုံတွေပေါက်ပေါက်ကိုတနေ့တွင်စားရသူတို့အဲ့ဒီဂိလိကာလအနီးနားမှာရှိတဲ့ဆန်စဘာတွေရှိသူကစဘာကြီးတဲ့ကာလလို့ပြောထားပြီးတော့အဲ့ဒီချိန်ဆိုရင်ကစဘာတွေရှိနော်သူတို့အဲ့ဒီမှာတွေတော့ရွာလေးတွေတော့ရှိမှာပေါ့အိမ်လေးတွေရှိမှာပေါ့လေဆောင်တဲတွေဘာတွေလေတွေရှိမှာပေါ့ဒါပေမဲ့သူတို့ဂျော်ဒန်မြစ်ကိုကူးလာပြီဆိုတော့ခုလူတွေကအကုန်လုံးမြို့ထဲမှာပြောင်းဝင်ပြီးတကားပိတ်ပြီးနေမှာပေါ့
ဒါပေမဲ့မြို့ပြင်မှာတော့ဒီလိုရွာလေးတွေစနပုတ်လေးတွေလေဆောင်တဲလေးတွေအဲ့လိုတော့ရှိမှာပေါ့နော်သူတို့ဝင်လာပြီးတော့မှအဲ့ဒီဟာစပားတွေသူရတာနော်ရတော့ဒါသူတို့အဲ့ဒီမှာစားတယ်ပတ္တခါပွဲကိုအဲ့ဒီဟာရတယ် fresh တကယ်လက်ဆက်တဲ့ခန္ဓာရဲ့စားစရာအဲ့ဒီကထွက်ကုန်သူတို့ဘုရားသခင်သူတို့ပရမောင်ဆုံးစားစီတယ်တွေ့ရနော်အရင်တော့ကတော့အဲ့ဒီခွင့်ရမရလိုက်ဒီယောရှုဆောနဲ့ဒုတိယတော့ကတော့ဒါဝင်စားတဲ့စားတကယ်ဝင်ပြီးစားရတာပဲနော်အဲ့လိုတွေ့ရတယ်အဲ့တော့အဲ့ဒီပတ္တခါပွဲကျော်တည်တယ်တပတ်လုံးလုံးတဆေးမဲ့မုတ်ဆိုတာဆောတာ yeast ပေါ့မုတ်ကဖုတ်တော့ဖုတ်တယ်ဂျုံနဲ့လုပ်တယ်ဒါပေမဲ့သူတို့ဆောတာမထည့်ရအောင်အဲ့တော့ဆောတာဘာမုတ်ကဟိုကတ်ကြီးပြင်းတွေထုံကြီးဖြစ်တယ်အဲ့ဒီလိုချောစားဘူးဘယ်လိုလဲဆိုဟိုကျွန်တော်တို့ဟိုဆိုင်ဒီပါဒီပိတ်တော့နော်ကျွန်တော်မုတ်တွေပါဝယ်စားဖို့အဆင်မပြေဘူးလေဈေးပဲလည်းမသွားချင်တော့ကိုယ့်ဘက်ကမုတ်လုပ်ကြတယ်ဗျကောမလို့ကျွန်တော်ပေါ်မုတ်တွေပေါ့ကိုလုပ်ကြည့်ကြတယ်အီချာကွေးတွေပါလုပ်ကြည့်ကြတယ်ကျွန်တော်လုပ်ကြည့်တဲ့အခါမှာနော်ဒါကျွန်တော်မိတ်ဆွေတွေဒါကိုလို့သူများပေးသူများလို့ကိုပေးပေါ့နော်ကျွန်တော်ကတော့မလုပ်ဖြစ်ပါဘူးမလုပ်တတ်တော့အသီးမိတ်ဆွေတွေလုပ်ပြီးတော့ပေးတာပေါ့နော်ကျွန်တော်မလုပ်ဘူးပါဘူးခါတိုင်းနဲ့ဒီလိုစမ်းလုပ်ကြည့်တော့ရမ်းလုပ်ကြည့်တာတော့စားတဲ့အခါမှာတော့ဈေးတွေကရောင်းသလိုလက်ဖိတ်ဆိုင်အီချာကွေးလူကျွရွရွအထက်ကိုကလိုင်ပေါက်လေးနဲ့ဒီလိုမျိုးတော့မရဘူးပြော ready made တွေလည်းကျွန်တော်ဝယ်စားကြည့်တယ်ကြော်ကြည့်တာအထက်မှာအသားအပြည့်ပဲဖြစ်နေတော့ကြီးကဘာလို့လဲမပြောတတ်ဘူးနော်ဆိုတော့စားခါကျတော့မရွဘူးနော်နည်းနည်းဟိုပြင်းတွေကြိုက်ဆွဲနည်းဝါတာနော်ဟိုရာဘာတော့ဝါတယ်လို့တော့ဖြစ်တာပေါ့နော်ဒီလိုမျိုးလေးဖြစ်တယ်နော်အဲ့တော့ဒီတစ်စင်းမဲ့မဟုတ်ဆိုအဲ့ဒါမျိုးဖြစ်မယ်စားတာတော့သိအစင်ပဲဒါပေမဲ့အရသာခံခိုင်းတာမဟုတ်ဒါတစ်စည်းဆိုတာအပြစ်ကင်းစင်တယ်သခင်ယေရှုရဲ့အပြစ်ကင်းစင်တဲ့လူစားတွေခံယူခြင်းအဲ့ဒါပြောချင်တာဟုတ်နော်အဲ့ဒါပြောချင်တယ်ဆိုတော့အဲ့ဒီကလေးကတစ်စင်းမဲ့မဟုတ်ဆိုတာလူစားတွေတော့ခံတယ်ဒါပေမဲ့အထဲမှာအာရရဲ့တဘာဝမပါအာရရဲ့ဗီဇမပါအပြစ်ဗီဇမပါအဲ့ဒီသခင်ပြရဲ့အသားကိုစားပြီးအဲ့တဘောပေါ့နော်အငယ်စနေမှာခန္ဓာဗီဇဘာကိုစားပြီးနှစ်ဖြန်နေနိုင်မာနပြတ်လိနောက်တစ်ခါဣသရေလမျိုးသားတွေမာနကိုမရကြထိုနှစ်တွင်ခန္ဓာဗီနဲ့ဖြစ်သောအသီးနှံကိုစားကြ၏ဟောထူးခြားမှုတွေစရိုက်လာတယ်ဂျော်နမီကိုဖြတ်တယ်အေဗလီမင်္ဂလာခံတယ်ပတ္တကပွဲကိုစားတယ်နော်ပြီးမှသူတို့ပါလေမာနမလာတော့မာနမှုပြတ်သွားပြီခန္ဓာဆံသဘာဝကိုစားအဲ့တော့မာနမှုဆိုတာဘုရားသခင်အထူး special ကျွေးတဲ့အရာဒီတောထဲမှာသွားနေတဲ့နှစ်40အတွင်းဘုရားသခင်ကျွေးတာနော်အဲ့တော့ဒါသူတို့အဲ့ဒါစားရတဲ့အရာဖြစ်တယ်နော်အဲ့တော့အခုတော့ခန္ဓာပြီးဝင်ပြီဆိုတော့မာနမှုမလာတော့မကြတော့မကျွေးတော့ဒီအာဗြဟံကိုဘုရားသခင်ကဂတိပေးတဲ့အတိုင်းဒီကထွက်တဲ့ကောင်းကြီးကိုသူတို့စားဖို့ဘုရားကသူတို့ခွင့်ပေးလိုက်တယ်လို့နားလေရနော်အဲ့တော့ကျွန်တော်တို့ကတော့တစ်မျိုးထင်ပါဘောဘာဖြစ်လဲမာနလဲကြပေါ့မဟုတ်သူကလေရီယာတွေသူတို့ပေးတော့ဘုရားသခင်သူတို့ကိုယ်ပိုင်လဲကိုယ်ပိုင်ယာနဲ့ကိုတို့ဘုရားသခင်မြစ်ချောင်းအင်းအိုင်ပင်လဲအကုန်သူတို့တောတောင်တွေပေးပြီသူတို့လောက်ရမယ်အဲ့ဒါနဲ့သူတို့စားရမယ်အဲ့တော့ဘုရားသခင်လိုချင်တယ်အဲ့ဘုရားသခင်နေတိုင်းကောင်းကင်ကပဲချကျွေးရင်မရောက်လာရပါလေမကျွေးနိုင်လို့မဟုတ်ဘူးမကျွေးခြင်းလို့မဟုတ်အဲ့လိုပဲကျွေးကောင်းကင်ကပဲအဲ့လိုပဲကြိုင်သူတို့ကအကုန်လုံးဟိုအညောင်းမိကုန်မယ်ချိကုန်မယ်လှုပ်ရှားမှုမရှိဘူးအေးထိုင်ပြီးတော့ချိန်နဲ့ထစားလိုက်ပြီးပြန်နေလိုက်ဆိုတော့အခု
ဒီကာလလို့ကျွန်တော်တို့ကတိတ်လှုပ်ရှားမှုအိမ်ထဲမှာနေလိုက်အိမ်လိုက်စားလိုက်စားဖတ်လိုက်နေကျွန်တော်ဟလာလုံနေတော့လူတွေကမကောင်းလှုပ်ရှားမှုမရှိလို့မရလူကသွားမယ်လာမယ်တောင်တက်ရမယ်ဆင်းရမယ်တပင်လေးတွေကြီးရမယ်ငှက်ကလေးတွေပန်းလေးတွေကြီးရမယ်နော်ပင်လေကန်းဆက်လေးသွားမယ်ရေကန်ဘေးလေးသွားမယ်ရောက်မမြင်ရမယ်ဒါမှလူက fresh ဖြစ်တာစိတ်ပိုင်းဆိုင်ရုပ်ပိုင်းဆိုင်ကျမ်းမိုင်နေညီညွတ်တာအဲ့ဒါအရင်ကြီးကြည့်တာနော်တော့ဘုရားသခင်ကကောင်းကင်နေသူတို့မချပြီးတော့လှုပ်ခြင်းအပြစ်တို့ချွေးထွက်မယ်သူတို့ကြမ်းပါမယ်နော်အလုပ်လုပ်မှသူတို့အဲ့လိုပြောမယ်စားလို့ပူဝဲမယ်လူတယောက်လေဘာမှလုပ်ပဲညီလေးနေကြီးမစားတော့ပြီးအဲ့လိုလည်းမကောင်းဆိုပင်ပန်းလှုပ်ထားရင်လေတချို့ဆိုပင်ပန်းလှုပ်ထားစားအားပါစားနော်ကျွန်တော်တွေ့ပါတယ်ချို့လှုပ်တဲ့လူတွေနော်အလုပ်ပင်ပန်းလှုပ်ပြီးသူတို့အားပါပိုက်စားကောင်းစားဝင်တာအဲ့တော့ပင်ပန်းလေးလှုပ်ထားရင်သူကအိတ်တဲ့ခါလေအဲ့လိုပြောဒါဗျာဒီလိုပဲစီစဉ်ထားတာပဲနော်ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့မာနမဟုတ်ဆိုရယ်တရက်စာဖျားပြီးတဲ့အစာပေါ့နော် daily bread ဆိုတဲ့ပေါ့နော်အဲ့တော့ခန္ဓာပြုဝင်ပြီဆိုရင်ဒီမာနမဟုတ်ပြတ်တယ်ဆိုတော့ daily bread မဟုတ်တော့တရက်ချင်းကျွေးတာမျိုးမဟုတ်တော့ပဲနဲ့တော့ပါလေတပတ်စာတလစာတနှစ်စာတသက်စာမကဖျားသိပြင်ဆင်ထားတဲ့ကောင်းကြီးကျွေဝါစွာပေးထားပြီဆိုတဲ့အတိတ်ပဲဒါကြောင့်မလို့မာနမဟုတ်မသွားတော့ဒါကိုကျွန်တော်တို့ယုံကြည်သူခရစ်ယာန်သက်တာမှာအခုကတော့ဒီလိုကြောင့်မသွားမလားမလို့မကန်ရမလို့ဒါကျွန်တော်တည့်ပြီးရည်တွက်ပြီးချီးမွမ်းပြီးစားနေရတာတစ်မျိုးပေါ့ပုံမှန်အချိန်တွေတော့ကျွန်တော်တို့သွားလာလှုပ်ရှားရောင်းဝယ်ဖောက်ကလုတ်ကင်လို့ရတဲ့အချိန်တော့ကြာတော့လူတွေကဟလာတရက်ချင်းဆိုတဲ့အရာမဟုတ်ဘူးဘုရားသခင်ကကျွေဝတဲ့အသက်တာနော်ကောင်းကြီးတွေပြည့်ရှမ်းတဲ့ပေးတဲ့ဘုရားဒီလိုနားလေရနော်တော့မို့ဟလာဒီတရက်ချင်းစာနဲ့ပဲသွားနေရရင်ယုံကြည်ခရစ်တယောက်တက်တာသူကမာနမှုစားနေရတဲ့အနေထားဆိုတော့တိုးထဲမှာပဲရှိသေးတယ်ဂျေရမြင့်မကူရသေးဘူးယေရီခေါလွင်မြင်သူမရောက်ဂိလဂါလောက်သူမရောက်သေးဘူးဂိလဂါလာရောက်သွားတဲ့ဣသရေလမျိုးမှန်ရင်သူမာနမှုပြတ်သွားရင်သူတရက်စာနဲ့သူကမသွားတော့တသက်စာနဲ့သွားတာကောင်းကြီးကအဲ့လိုကွာသွားတာအဲ့ဒါလေးနားလေးစီအဲ့တော့ကျွန်တော်တို့ရောတစ်ပြန်ကောက်တခင်ရှုပြောတာကမာနတိခိုးခြင်းတတ်ခြင်းဖြစ်စည်းခြင်းကလာတယ်ဆိုတာမာနစာရန်အလုပ်ကတော့ကျွန်တော်တို့ရော့အောင်လုပ်မယ်နဲသွားအောင်လုပ်မယ်စိတ်ညစ်အောင်လုပ်မယ်ချို့တဲ့အောင်လုပ်မယ်ရှားပအောင်လုပ်မယ်ဒါသူလို့နောက်ဆုံးဖြစ်စည်းပလိုက်မယ်ပြီးတပ်လိုက်တည်သွားအထိဘဝလူမသိလဲဘဝမသိလဲနာမည်သိပေါ့သူနိမိုးစုံနဲ့လုပ်လိမ့်မယ်ဒါသူလို့အဲ့လိုပြောဒါတခင်ရှုရတော့ငါမူကားတဲ့သူတို့ဒီအသက်လွတ်ရုံမကအထူးသဖြင့်အသက်နေပြည့်စုံဒါခန္ဓာမြည်တဲ့ပဲကျွေဝပြီးပြည့်စုံတော့အသက်လွတ်ရုံဆိုငရဲမကြရုံအဲ့တော့တခင်ရှုလောဟကတိုင်းမှာကျွန်တော်တို့ပေးဆက်ခဲ့တဲ့ဒုက္ခဆင်းရဲဝေဒနာအသက်ပေးခဲ့တဲ့ပြရှင်ပြန်ထပ်မှတ်တယ်ဆိုရင်လောက်ရတဲ့အားလုံးဟာကျွန်တော်တို့ငရဲမကြရုံပဲမကဟောဒီလောကမှာအသက်ရှင်တယ်ပြည့်စုံတယ်ကျွေဝတယ်ပြည့်စုံတယ်တတ်တာအထိပါတယ်ဆိုတော့ကျွန်တော်တို့နားလေရတယ်နော်အဲ့တော့ဒါလုံးတဲ့လိုအပ်တဲ့ကျမ်းမာခြင်းလိုအပ်တဲ့စားစရာနေစရာဝတ်စရာစသည်ဖြင့်ဒါသူပြည့်စုံနော်ပြင်ဆင်ပေးတယ်ဆိုတဲ့အထိပဲကိလေသာလားဆိုတာလေအဲ့ဒီအထိပဲပါသွားတယ်ဆိုတာနားလေရနော်ဒါကြောင့်မို့ကျွန်တော်တို့ကိလေသာလားဆိုတဲ့နေရာရောက်ပြီဆိုရင်ဒါမာနမုတ်ကိုမျောပြီးတော့အသက်ရှင်ရမှာမဟုတ်တော့ကျွန်တော်တို့လုံလောက်တဲ့ပြည့်စုံတဲ့တက်တာဖျားသခင်အနာဂတ်မှာပြင်ဆင်ထားပြီဆိုတော့ဒါကိုနားလေနော်အခုကျွန်တော်တို့ဖျားသခင်နာမတော်တစ်ခုရှိတယ်ဖျားသခင်နာမတော်အများကြီးတရားတစ်ခုကပါလဲဆိုဒီ El Shaddai ဆိုတာနော်ဆို El Shaddai ဆိုတာ
David, no, enough. Long long piece of you, no. Enough, General Senado, Sakalong, Tono, Level Tomuya, Radgo Valley. Not enough. Malone. Nizzy, a Thessianica, Malo, Mapu Malo, Chuchu did it, my PMs on it. Pite, Lunimu, Sanipo, Eddie and Nita. A piano in Namaro, a divemo, El Shaddai, a divemo. Not go about it, just enough. Just enough, Lologio. Lologio. Mio, Logio. Quati. Yaya Congo, Yaya Sasa, a dilumio. So El Shaddai, Edale Moho. Not enough lamo, just enough lamo to abaliso. More than enough. Lo atite potions. Piso, Pido Piare, David. So God is our provider. Jehovah Jireh, Yehovah Yile, Eddie David Trade. Piadia, Yakatin Luade, Alon Topa, Bamboo, Pisin Pido, Piapin. No, now the Nigiligala Sure. Nealiu General Yogwaji, Senaji, Maturo, Eguruna Sign a Kaysia, thing is ya, CBS, Alon Pido Ami. A third of that, and a chatting piece in our ethical Gong Yu. Not our wins are booted. Dears at the bazaar. Paddy, and Limio Mohobene. The Thessa, had a piece in Tari, Juwado, that are, we will Israeli Muri. Namaime, a quali my yawnini. Tarodrua, Canasado Sasani. Or that through Winovi, so a devil, Polu. Yeah, no? Against a dose at all. Yoshu the Yidicom Mu Nama Shizi, Myoji. Yerodua, Yidicom Mu now cut off you. Toa Lila. Recom you and Nita. Nika doesn't know my sort of way down. Not to me see the Amesada, Amu. To Mu, to lay, to Jimmy. Pastor Nehemiro, Yerish Mu, you, Piamo to a Yaka to tell te to like Lila. Era to Yoshu let the time. The Tayamedi Mu, an Italy, a Nika to Don Lila. No. So the Yidiko Mu, Sir Banali, Alessro. Yoshu do Mamuigi, Luganip Taumia, Town, Nunip Town Chibiro, Yidiko Mu, she gave Rude. I didn't have any Hochima home. Damn any near my mule, tea like, Piesido like, Tati like, Piesido like, Pianti like, Piesi line, a cow bomb yazwa. Chickaboo, Ania, a young cow, who is it? Papa Shiro, a young cow, a young Buhale jar, Nirutan, a simpi, Sumlum being a Sumlum di young boy. Damulet through a Sumlum mural lecor. No, Palm City lecor. Eroda through Yidicom you are young, gone in the other cool. Now, Luria, that capture Sika, remember Sumpia Dwaja when it through Edema through Sepiro, Pianti, there's or Muria, Alu, a Tatati Pian through Biora. Oh, Mu Homo, Mu did have Pianti less raw, and Mu Alumio, a Piasi Bomo, Pianti Taris raw, a Bonamio. O Mini Boma Muga, Tatayali Tidara Mumo. A Piasibo, Boma Tata Southale. So let the body Piogene through a Turidia, no, Elunaria. Ero Duada Lila Chima, Lutio Toti, Tushiani, to Tommy Lama, Yat. Chaos, Gok Osawa, Buchi. Sibu was son, die took die guy. Yosu len Palevo Muria Tolare, Yandula. Dame Pu Pipedo, Shed. Anedu made it, Budule, Shandu Begala, General Begala. Ekama, Eddie Pogo of your. Tapiada can look like a gonging bushy. Shede looked on, no? I guess Salima,
Toduga Todum Ho, Tarapjai, Buchigo, also the Bubupi Nala the Usui. No. Joshua the Lem, you have Javu Google, like Kuro Joa, Bedo Minamuni, Misha. And I'm about to realize. Piadki and the type way go. Joshua go when my type can. Gongi Buchi, a Bumu Sin the Diago. So like Joshua Adamapura, Maino was a Devega, Lord out to New Java. Lord out to New Java, so Deve. No? Error Diniali at the love with your 2 years. Dame Cherubalo says an alualiso. The Getty Yid come you thing a type wema. The Gongi Buchi the bar. We died. The Jamu through the Dologu wet the year twema. Trubaga Chaso. Tikai Daya, GJJ, Meshiven a thing by Nina, Ya gone. Father John Allet had a mu ye, a me, to a 2 year, Temashire, Allah, Kukana Jimare di Luri, Jonatita Vita, through a Lene Pipis or Mu, Alun Allet. Through your time, the love ye, Mapina. Pero Chambusiari, Tomemia, or Tonda Chama. The Kongin money bar. Through Lulu, Posa Ubiro through the type when died. No, the Lunalia, no. As I'm not sure did they attempt the type way of Piatwara. I reach over the 2 years. The top of leadership Mila Seliyama is really and 200 John Sachina. Through Lula Eugenia. No need Sipita. Papa, she are running out through one data. Mala. Myopema Lebron, she de Ashimiawala Syria, she de Biribega, Ira, she de Biribega, Iran, she de Pidive, Shiva Jordan, she de Biratomega, Egypt, she de. So, but nowhere do wind them up. No. So, Yandu Pachale wine. Now the child we are let through our chin security pobido. The Israeli Anu Mirepil in a mount chapel like a subido. Shinto people look da. So Arima Batuale so coming to money is really because set time. So Tata Yandu Begale Piore. Yamiana, very pilule, Matiu. Miana, Shisha, Yamiana. A Limian Hemale, Alu. 2 Sundays in a parlor. Down through leadership, they had through Paloma, machine. So, that is really Muletibare. Turbaga, Piadaki Mazaris. Count the money, when died. Tamu disappointed through a 9 hour. Don't talk leadership, not a talk about Chosako, Chosako. No, so I doubt Shoga. Going to money, Mapara, Mishu. Already, talk about leadership, talk about Chosako, Mamho, Yoshuru cake, they are Paravo. Chading Koran to a Bumu she de Buchiu, Lola Biroma, Disappointment, Joshua Nika, Mazame. Lanyo me, not through in a ane through da, when died. Or the luli, Potuya, no. Tabo Panale, so Piaga Jobagashi. No. Tautio Ling in Lima. The Noba Mashido to a loga be Mashido to the Tavichide. No Salan Sale Pure, Yomorsa Pure. Top chatting Arupu Pit and Arubaga Shires, so Bedu and Arubamas, the permanent Niluyam, Bedu and Aru Sanchiluyam. No. So the Keridoria, Adamacho Sabi, Pianalia, no? Luduya, no. Eritrea Nizin, for what type of tiny? Jamai Piadana, Jamai type way, Siwai type way, Pinai type way, Lumu type way, Nizin, tiny.
နော်ဒါမို့ကျွန်တော်တို့ဟာလားရန်ကုန်မြို့မှာရှိတဲ့ဒါ COVID-19 တာဝန်ရှိတဲ့ပုဂ္ဂိုလ်ကြီးတွေဒါရန်ကုန်မြို့တိုက်ပွဲ COVID-19 နဲ့စစ်တိုက်နေရတယ်လို့သူတို့ကသုံးတယ်နော်ဒါတိုက်ပွဲအနေနဲ့ဒါတိုက်နေရတယ်အားလုံးပါဝင်ဆင်နွှဲရတယ်နော်ဆိုတော့ဒါပေါ့ဒီယောဂခုခံတွန်းလှန်စောင်းနေပြဿနာခုခံတွန်းလှန်နော်ပညာရေးကဏ္ဍလူမှုရေးအမျိုးမျိုးပါရှိနော်အဲ့တော့အဲ့ဒီနိအမျိုးစုံစွာသောကဏ္ဍအသီးသီးဒီတိုက်ပွဲတွေတိုက်နေရတဲ့အချိန်မှာဘုရားသခင်ကျွန်တော်ဘက်ကမာစာကျွန်တော်ဘက်ကနေတိုက်ပြီးတယ်ဆိုတာဒီမှာအထောက်အထားရှိတယ်ဂရိတော်ရှိတယ်ဆိုတော့ကျွန်တော်တို့နားလည်ရနော်အဲ့တော့ခန်းကြီး6ပါရေတခွမြို့ဟာတဲ့အကုန်ပိတ်လိုက်ပြီသူတို့အဝင်ထွက်မရှိတော့ပိတ်လိုက်ဘာလို့ဆိုသူတို့က2မိုင်กว่าမှာရောက်နေပြီအချိန်မျိုးဝင်တိုက်တော့မယ်ဆိုတော့သူတို့သိပြီနော်ဆိုတော့အချိန်မှာကျွန်တော်စဉ်းစားတယ်ရာခတ်တို့လည်းစိတ်လှုပ်ရှားနေပြီသူဆွေမျိုးသားချင်းတွေသူမိတ်ဆွေတွေသူပြောတော့မယ်ကဲလာကြတော့ကိုလုံးကခြံဝင်ထဲမှာငါအိမ်ထဲမှာကိုလာနေကြတော့ဘာလို့မကြခင်တိုက်ပွဲစတော့မယ်ဆိုအားလုံးကသိနေနော်အဲ့တော့ဒီတိုက်ပွဲဖြစ်ပုံလေးကလည်းကျွန်တော်ငယ်တွေကနေကြည့်ရကျွန်တော်ကြားဘူးလားထူးဆန်းတယ်တိုက်ပွဲကတပတ်ပဲကြာပထမ6ရက်တရက်ကိုတပတ်ပတ်ပြီးတော့အကုန်လုံးစခန်းထဲမှာပြန်လာ6ရက်လုံးအဲ့တော့ဣသရေလလူမျိုးတွေကပရိညသက်တာရှေ့မှာထားလေဝိလူတွေတခါတည်းအဲ့ဒါမှာဥဆောင်ပြီးတော့မှသူတို့ကသွားအဲ့ဒီမှာဣသရေလလူမျိုးတွေအားလုံးဒါလေဝိလီကလွယ်ချာအားလုံးတိတ်ဘာမှပြောစကားပြောတိတ်သွားတိတ်ဆိတ်သွားတယ်ရှိတယ်နော်အဲ့တော့ဆက်ကြောဖတ်ကြည့်တဲ့အခါနော်မိတာစိတ်ဝင်စားဖို့ကောင်းတော့6ရက်ပတ်လုံးနော်သူတို့လှည့်ရတယ်တဲ့နော်အဲ့တော့9ကြိမ်မြောက်9ရက်မြောက်ဆိုတော့ဒါတတ္တမနေ့တကယ်ဆိုအဲ့ဒါဥပုံနေပဲအဲ့ဒါမှကျွန်တော်နည်းနည်းအံ့ဩတာအရှိလွန်ခဲ့တဲ့ပေါင်း40သီးနှတောင်မှာကလေးကဘုရားသခင်မိုးရှိကိုဥပုံနေစောင့်ဖို့ပြောထားတယ်6ရက်ဖန်ဆင်းတဲ့9ရက်မြောက်သောနေ့တတ္တမနေ့မှာဘုရားသခင်ညင်ဝတ်စွာနေတဲ့အဲ့နေ့မှာဥပုံနေကအောက်မေ့စရာထုံးနေ့ကိုတတ်ရှင်းစေရထုံးနေ့မှာအလုံးမလို့ဘာမှမလို့ဒါနဲ့ကျစဉ်းစားတယ်ဒီ6ရက်မြောက်သောနေ့မှာ6ပတ်ပတ်ပြီးတိုက်လာတော့မဟုတ်ဘူး9ရက်မြောက်သောနေ့ကျမှ9ပတ်ပတ်ပြီးတော့တိုက်တာဆိုတော့အဲ့ဒီမှာဥပုံနေဘယ်လိုဖြစ်သွားလဲကျွန်တော်စဉ်းစားတယ်နော်ဥပုံနေကိုမပြောတော့တကယ်တော့ညင်ဝတ်စွာနေရမှာမဟုတ်ဘဲနဲ့သိန်းနဲ့နေကြီးဖြစ်ဒါဝတ်တခိုင်ချက်ကျွန်တော်အယူမသိအောင်တကယ်ရှိလည်းပြောပါလေငါနဲ့ငါခမီးတော့ဒီနေ့ထိအလုပ်လုပ်တယ်လို့ပြောတာဒါဘုရားသခင်ညင်ဝတ်စွာနေတယ်ဆိုတာဒီကဘာဦးကျမ်းမှာပဲပြောတယ်ဘုရားသခင်ကဖန်ဆင်းပြီးတဲ့ခါညင်ဝတ်စွာနေတယ်ဆိုတာသူခဏလေးထိုင်ပြီးကြည်တာနေမှာဗောသူလှုပ်ထားတဲ့ຢာလေးသူကြည်တာဗောသူပင်ပန်းသွားလို့မောသွားလို့အာယူတာမဟုတ်ပါဘူးဘုရားသခင်မောတော်မူခြင်းမရှိပင်ပန်းတော်မူခြင်းမရှိစိတ်ဝဲမကုန်သောဉာဏ်နဲ့ပြည့်ဘုရားသခင်အနာယူစံမလို့ပေါ့အဲ့တော့သခင်ကြီးပြောဝင်ရဆိုတော့သူနဲ့သူခမီးတော်ဟာနေ့တိုင်းလှုပ်လို့တယ်နော်ဒါမို့တတ္တမနေဒီဥပုံနေဆိုဘုရားသခင်အနာယူတာမဟုတ်ပါဘူးဘုရားသခင်ညင်ဝတ်စွာနေတာလည်းမဟုတ်ဘုရားကသူလှုပ်ဆက်ရှိတာလှုပ်တယ်လုံးဝမရသူလှုပ်တယ်လို့နားလေရနော်အဲ့တော့တကယ်ဆိုတော့ဒါသူတို့တတ္တမနေဆို9ယောက်ဆိုသူတို့အကုန်လုံးညင်နေရမှာပြီးမှဥပုပ်ထွက်မှသူတို့ခုနှစ်မှာပရမဏိယစန္ဒီပေါ့အဲ့ချက်မှာသူတို့ကတိုက်ရမှာလေဒါပေမဲ့မဟုတ်ဘူးတကယ်တတ္တမနေမှာဟိုကတိုက်ခိုင်းတာတောင်းဩစရာနော်အဲ့တော့ဘုရားကဘာသာတွေ့ရလဲအယူမသိပါအရေးကြီးတာလှုပ်ဆွဲခြင်းလုံးတော့သခင်ယေရှုကဥပုံနေမှာပဲသူကယောဂါတွေကိုပျောက်စေတယ်ခရီးသွားတယ်တပည့်တော်လေကွင်းထဲမှာဂျုံတွေပုတ်ပြီးစားတာ
ဟာမဥပုံနေခီးသွားတယ်ဟိုအပင်တွေကိုခူးစားနေတယ်မလို့အောင်ပြီးအနာရောဂါတွေပြောစီလို့ဟိုကအဲ့ရလေးလေးကြီးရောထမ်းသွားတာသူတို့တွေ့တော့စိတ်တွေဆိုးဥပုံနေမှပဲလှုပ်တာအဲ့တော့ခင်ရွှေကဘာအဓိပ္ပာယ်ပြောနေဆိုဥပုံနေကပန်းပါတယ်အဓိကတော့စိတ်လုံးမဲ့ဆိုင်တယ်ဖះကိုယူသေးကိုးကွယ်ခြင်းဒါအဓိကအဲ့ဒီမှာဒုက္ခရောက်တဲ့သူကိုမကူညီရအောင်လားမကယ်ရအောင်လားဆိုပြီးဒါသခင်ရှုပြောတာနွားတွေစိတ်တွေသူတို့ရေတွင်းနဲ့ကျွင်းထဲမှာကြာတယ်ဥပုံနေမလို့မကယ်ပဲထားမှသိသွားမှာဟောသူအဲ့ဒီအတိတ်ပဲသူပြောတာနော်ဒါမို့ဒီနေ့ကျွန်တော်ဣသရေလတွေဟာစစ်ပွဲဖြစ်တဲ့အချိန်မှာဥပုံနေရန်သူရသိတယ်တတမန်နေဥပုံနေဆိုဣသရေလဒီဂျူးတွေဖျက်ရှိကိုဆိုအဲ့ဒီနေ့မှာလာအလစ်တိုက်တာသူတို့ကလည်းဘာလို့ရလဲဆိုတော့ဒီတနေ့လုံးငါတို့ဖျားပဲရှိခိုးပြီးဒီတိုင်းထိုင်နေသိကုန်ပါပေါ့အဲ့တော့ဘာလို့လဲဥပုံနေโอเคဥပုံနေဖျက်ရှိခိုးစိတ်ရှိခိုးလိုက်ပြီးချတော့ကွာအဲ့ဒီမှာသူတို့ဘာသာရေးသမားတွေကတော့ဆူတောင်းနေပေါ့ဥပုံနေသွားဆူတောင်းစစ်တိုက်မယ်သူကတော့တိုက်တာဒီလိုတွေ့ရနော်အဲ့တော့အဲ့ဒီမှာသူတို့ဒီတတမန်နေဥပုံနေပါဒါပေမဲ့သူတို့ဟလာချီတက်တယ်ခုနပတ်တယ်တဘုံပြင်းအောင်မှုတ်တဲ့အချိန်မှာခါရဲမြို့အားလုံးသူကမြို့သူကတပတ်ပတ်မိတဲ့လူတိုင်းစီလိုက်တာမြို့လူကပတ်မိထားတာဘာလို့နှစ်သန်းလောက်ရှိတယ်လေပြောတာပတ်မိထားတော့တဘုံပုတ်တာနဲ့အားလုံးကမြို့တဲ့လှဲ့လိုက်မြို့တဲ့လှဲ့ပြီးတာနဲ့ချက်ချင်းတဘုံပုတ်တာနဲ့ပြိုင်လို့ချက်ပေးတယ်နဲ့ပြိုင်လို့អော်လိုက်တာအဆိုင်ကလူနှစ်သန်းអော်တဲ့သားနာတခါကြီးကျွန်တော်ဘလုံးဝဲကြည့်လူဘလောက်1000 2000ပဲရှိပါអော်တဲ့ဆိုင်ကဝေးရောက်လာတော့ဟိန်းဆိုတော့နော်လက်ဖြတ်သွားအခုလူနှစ်သန်းဒီလူနှစ်သန်းကတခါလဲပတ်ပြီးတော့မှတခါអော်တဲ့လိုက်တာတဘိုးမှုတ်ပါဆိုတော့ဒါတော့ခါអော်လိုက်တဲ့ခါမှလည်းအားတက်သွားတော့ဒါတိုက်မယ်အချက်ပေးတာတိုက်ပွဲခေါ်တာပေါ့အထဲမှာလူတွေကတော့အဲ့ဒီអော်လိုက်တဲ့သာသူတို့အတွက်စိတ်ချောက်ချားပြီးတော့သွေးပြက်သွားကြောက်သွားနော်ဆိုတော့အဲ့မှာမြို့ယူတာအကုန်ပြူကြတွေ့ရနော်ဆိုတော့တဲ့ကိုရှိနေတာတက်ပြီးတော့ကိုတိမ့်ပိုက်လိုက်တယ်ဆိုတွေ့ရနော်ဆိုတော့တရက်ထဲမှာပဲကျန်တဲ့ရှိရ6ရက်ပေါင်းတော့တပတ်လို့ပြောလို့ရတာပေါ့ဒါပေမဲ့တကယ်တိုက်တဲ့နေရာတရက်ပဲကြာတကယ်ဆိုရင်ရှေးခေတ်ကသူတို့စစ်တိုက်တဲ့စနစ်မှာမြို့တစ်မြို့တိုက်မယ်ဆို3နှစ်ဝိုင်းရတယ်3နှစ်ပိတ်ဆို့တာရေခါတွေဖြတ်ရေတွေဖြတ်အထက်ကလူတွေစတဲ့ရေခါပြက်စိတ်တဲ့တွေကြာပြီးလက်နဲ့ချမလားမချဘူးဆိုမှ3နှစ်ကြာမှသူစပြီးတိုက်တာတဲ့သူတို့မှာစားစရာရေခါရှိသေးရင်သူတို့အားရှိနေမတိုက်ဘူးဒါအနည်းဆုံး3နှစ်သူတို့အချိန်ယူတယ်မြို့တစ်မြို့သိမ်းမှုဒါသူတို့ထုံးစံဆိုတော့ဒီမှာတော့တပတ်ပဲဒီကတိုက်တဲ့နေရာတရက်ပဲပြီးတယ်ဆိုတော့ဦးနာပြောလို့ပေါ့ဘုရားသခင်ရဲ့မဆာခြင်းဘုရားသခင်ရဲ့ကောင်းကင်ဘုရားတွေပါလာပေါ့နော်ပြီးဘုရားပြောတဲ့အတိုင်းလုပ်တဲ့ခါကျတော့ဒီတိုက်ပွဲကတိတ်ခက်ခဲမရှိဘူးလောလောကူကူနဲ့အောင်မြင်နေဆိုတာနားလေရတွေ့ရနော်အဲ့တော့ကျွန်တော်တကယ်ပဲဘုရားစကားကိုနားထောင်မယ်ဆိုရင်ဘုရားပြောတဲ့အတိုင်းလုပ်မယ်ဆိုရင်ကျွန်တော်ဘောဓနာမှာရှိတဲ့စိန်ခေါ်မှုကြီးတွေတိုက်ပွဲတွေကိုကျွန်တော်တို့မအောင်မြင်နိုင်ကြအကြောင်းမရှိပါဘူးနော်အဓိကဘုရားစကားနားထောင်ဘုရားစကားနားထောင်လို့ဒုက္ခရောက်တယ်ဆင်းရဲမွဲတီချွတ်ချုံကြစားကြံဖြစ်တောင်းစားတယ်ဖြစ်ရောက်တယ်လို့တောင်းမှမရှိဘူးတောင်းဒါဝိမင်းကြီးပြောတာသူအသက်ရှင်တဲ့ကာလပတ်လုံးနဲ့ဘုရားနဲ့အတူသွားလာတဲ့လူငတ်လို့တောင်းစားအမျိုးတော်မှာတောင်းမှမရှိဘူးရှိဘူးအဲ့တော့ကျွန်တော်တို့တော့တွေ့ရတယ်ဆိုတော့ယောရှု1:8ကို
ပြန်ပြီးတော့ကျွန်တော်တို့ remind လုပ်ပါထိုပညာတိကျမ်းစာနဲ့ရေးထားသမျှအတိုင်းကြင့်မိကိုဆော့ရှော့ခြင်းလုပ်ပါကျမ်းစာကိုမဖတ်မိပဲမနေနေညမပြတ်ကြည့်ရှုဖတ်ယူပါမည်တို့ပြုလင်သင်သည်အကြံထားမြောက်၍အောင်မြင်လိမ့်မည်ကိုလောကကျမ်းစာဖတ်တိုက်တာဖျားတိုက်ပြီတကယ်တော့ဖျားသခင်ပြောအဲ့ဒါ this battle is mine နဲ့ဖျားပြောဖျားအဲ့ဒါငါတိုက်ပဲငါတိုက်ပြီတင်ငါပြောတဲ့အတိုင်းလို့တန်းစီစကားပြောလို့ပြောနေပတ်ဆိုပတ်အော်ဆိုအော်လိုက်တက်ဆိုတက်သိန်းဆိုသိန်းတာပဲဖျားပြောတဲ့တယ်လို့မရစရာအကြောင်းမရှိဘူးအခုကျွန်တော်တို့ကိုညံကိုမိပြုတာကိုအတွေ့အကြုံနဲ့ညံဆိုရညံနဲ့တွေပေါ့ညံတဲ့တော့ကိုတိတ်တော်လိုက် smart ဖြစ်လာပြီကျွန်တော်တို့ထင်တယ်အကွက်တွေချမလီနှစ်တူနှစ်ရှည်စီမံကိန်းတွေချလူကြံစီဖျားကြံစီမိုးနေပြီလို့ပွားတယ်နောက်ဆုံးဖျားကြံစီပဲတီးလိုက်မယ်တော့တကယ်နားလည်သွားတဲ့လူကဖျားအလေးလားဖျားသဘောသွားနားလည်သွားလို့ဖျားကြံစီမှာပဲသွားကိုညာကိုအမြင်ပြုတော့သွားလိုက်ရအောင်ထော်ဖြတ်မျက်မှောက်ပြုစိတ်လုံးကျွတ်မဲ့ကိုးစားတယ်အဲ့လိုတွေ့ရတယ်နော်တော့ဒီနေ့ဂီလိကာလာဆိုတဲ့အတိပဲရန်ကြီးကြည့်ပါကျွန်တော်မျိုးကိုဖြတ်တယ်ဤပါလီမင်္ဂလာတက်တော်တက်တာခရစ်တော်၌စတယ်ပြီးဂီလိကာလာဆိုတဲ့အဲ့မှာအကုတုနဲ့ဆိုင်တဲ့အတိတ်ကာလအရင်ကနှစ်ကာလတွေကိရဲ့စရာအကြောင်းအရှိတကွဲအကျိုးနဲ့ဆင်းရဲမွဲတေချွတ်ချုံချခဲ့ရတဲ့အရာတွေအားလုံးဖျားသခင်အဆုံးသတ်ပိတ်ရှင်းလိုက်နော်ပြီးတော့မှမာနပြတ်ထွက်သွားမာနပြတ်သွားပြီဖျားသခင်တရက်စာမကျွေးတော့တရက်စာကျွေးတဲ့ဖျားမို့တသက်စာမကောင်းဆယ်သက်စာမကုန်ကျွေးနိုင်တဲ့ဖျားဖြစ်တယ်ဆိုတာနားလဲရနော်ပြီးမှဒါပတ္တခါပွဲဆိုသခင်ရှုကိုနေ့စဉ်မှီဝဲစားသုံးခြင်းသွားနော်နောက်မှဒီပွဲတော်မင်္ဂလာအရင်ရေးကြည့်တယ်ချုပ်ပွဲတော်မင်္ဂလာအိုးဒီလလွတ်လည်းဘာဖြစ်လဲနောက်လမှာစားမယ်အကြောင်းမျိုးကြောင့်ကျွန်တော်ကပရမအပတ်လိုက်ပရမပတ်ပဲလုပ်ဖြစ်တာဘာလို့သခင်ဖျားကျွန်တော်တို့စားနိုင်လို့စားတာပိုကောင်းပါတယ်ဒါပေမဲ့ကျွန်တော်ကတော့တလားတစ်ခေါက်လောက်ပဲအဲ့လိုချင်းပဖြစ်ကြတာပေါ့နော်ဒီလိုတွေ့ရတယ်နော်အဲ့တော့ချိုးသိန်းတော့ပတ်တိုင်းစားပါတယ်နော်အဲ့တော့သူတို့ခန္ဓာပြီးဝင်ဖို့သူတို့ပြင်ဆင်တဲ့အရာတွေကျွန်တော်နေ့စဉ်တက်တာပြင်ဆင်ရမယ်နော်နေ့စဉ်တက်တာတက်တော့တက်တာနဲ့ဖျားရဲ့ဝိညာဉ်တော်အုပ်ဆိုးလမ်းပြခြင်းနဲ့နော်သခင်ဖျားနဲ့အတူနေ့စဉ်သွားလာခြင်းနဲ့ဒီဟောဒီကျမ်းစာကိုနိညမပြတ်ကြည့်ရှုဖတ်ယူခြင်းနော်တို့ပြုလေဒီဘောတိုက်ပွဲနော်တင်အောင်မြင်မယ်နော်ပြုလေမြအောင်လေးတည်းနော်ဟောဒီနေ့ကျွန်တော်တို့နောက်ကဘတော့ဒီလောက်ပဲကျွန်တော်တို့ဆူတောင်းမယ်နော်ကျွန်တော်ဒီမှာမိပြတ်သွားလို့နည်းနည်းကိုယ်ကားလေးဖြစ်သွားတယ်နော်ကျွန်တော်တို့ဒါမဲ့စင်ပြေမယ်ထင်တာပဲအတန်လေးပါလိတော့ကောင်းအောင်တော့သွားမှာပါနော်အဲ့တော့ကျွန်တော်ဆူတောင်းရအောင်နော်ဆူတောင်းတဲ့ခါမှာကျွန်တော်တို့အခုဒီကျမကြီးတောင်းရှိတဲ့သူတွေပေါ့လုပ်နေရတဲ့ကျမကြီးဝန်ထမ်းတွေစေနာဝန်ထမ်းတွေပရိုက်တာဝန်ထမ်းတွေပေါ့နော်အလူရှင်တွေအဓိကတော့လူနာနဲ့လူနာမိသားစုတွေပေါ့နော်ဆိုတော့ကြားရတာလည်းစိတ်မကောင်းစရာတွေအများကြီးပဲမိသားစုလိုက်အဲ့လိုပေါ့ဖြစ်ကြတဲ့ခါကျတော့ကျူဝင်ရတယ်ကိုယ်ကားတွေဖြစ်တယ်ကြောက်တပွဲတွေပြသည်ချို့က positive ဖြစ်တော့အသက်ဆုံးရှုံးသွားတယ်ဆိုတော့မိသားစုက lockdown ဖြစ်နေတယ် positive ဖြစ်ရင်တကြိုလို့မရအောင်ဆိုတော့မိတကြိုပြရတယ်ဆိုတော့အဲ့လိုမျိုးလေးကျွန်တော်တို့စိတ်မသက်မသာစရာလေးတွေတော့ဒီလိုဖြစ်နေတယ်နော်အဲ့တော့ကျွန်တော်တို့သူသဖြင့်အဲ့လိုပေါ့နော်ချို့လဲမိသားစုတစ်ခုတည်းမှာမနှစ်ယောက်တော့နော်ဆုံးရှုံးလိုက်ရတာအဲ့လိုစွတောင်းချက်တွေတက်လာတာတွေ့ရတယ်ဆိုတော့တော်တော်ကိုဝမ်းနည်းစရာပဲ
နော်ကျွန်တော်တို့အဲ့တော့ဒီကျုံတွေ့ရတဲ့ယာယီမှာနော်ကျွန်တော်တို့ယုံကြည်သူဖျားသားသမီးသူသဖြင့်ခန္ဓာရင်ရှိဖို့ဒါကိုကြော်လွှားနိုင်ဖို့နော်ဒီအရာတွေကနေဖျားသခင်မာစားဖို့နော်ဒီကတော့ခန္ဓာရင်ရှိဖို့ခေါ်အားဖျားသခင်ပြင်ဆင်ပေးဖို့ ਨੇ နော်ဒီဥစ္စာကိုကြော်လွှားနိုင်ဖို့ပေါ့လေဒါကျွန်တော်တို့တယောက်နဲ့တယောက်ဆူတောင်းပေးရအောင်နော်ကျွန်တော်အတိထဲမှာဟိုအဲ့လိုအများကြီးဖြစ်လာတော့အဲ့လိုတွေ့နေရနော်အဲ့တော့တယောက်နဲ့တယောက်ဆူတောင်းနေပြီမေတ္တာပို့ပြီးတော့နော်မာစားကြရအောင်နော်ကျန်တဲ့ devotion မှာမေတ္တာဆူတောင်းတာရှိတယ်လေတောင်းကြတော့နော်ကဲဆူတောင်းရအောင်ဖဖျားရှေးပွေတင်ရှေးကာလအဖြစ်ပြက်များဟာအကြောင်းမရရတာမဟုတ်ပါဘူးအဲ့တော့ကကိုရောဘယ်လိုလုပ်ပြီးခဲ့တယ်လဲဆိုတာသင်ခန်းစာယူဖို့ဖြစ်တယ်အဲ့တော့ Israeli မျိုးတွေယောရှုဥဆောင်မခန္ဓာပြီးဝင်မှုပြင်ဆင်ရတဲ့အရာတွေဒီတိုက်ပွဲမှာကိုရောရဲ့မဆာတဲ့အရာတွေမာနမှုပြတ်ပြီးခန္ဓာဆန်စဘာဝါစွာစားသုံးစေတဲ့အရာစသည်ဖြင့်ကိုရောရဲ့ကောင်းမြတ်ဆုံးနေတဲ့အကြံစီကိုရောရဲ့ပံ့ပိုးခြင်းထောက်ပံ့ခြင်းအရာများကိုတွေ့ရတဲ့အတွက်ကျေးဇူးတော်ချီးမွမ်းတယ်ယနေ့ကျွန်တော်တို့ Israel အသစ်တွေဖြစ်တဲ့ယုံကြည်သူကိုရောသားသမီးတွေပေါ်မှာလည်းထိုကဲ့သို့ကိုရောကျေးဇူးပြု၍မဆာပို့ဆောင်လေးရှိတယ်လို့ကျွန်တော်တို့နားလည်ရတဲ့အတွက်ကျေးဇူးတော်ချီးမွမ်းပါတယ်အထူးသဖြင့်ကတော့အကုတုနဲ့ဆိုင်တဲ့ကဲ့ရဲ့စရာအကြောင်းပယ်ရှင်းခြင်းဆိုတဲ့ဂိလိကာလာဆိုတဲ့အတွေ့အကြုံထိုချီးမွမ်းစရာအကြောင်းကျွန်တော်၌ဖြစ်စေတော်မူပါကျွန်တော်တို့အရင်ကြံခဲ့တဲ့အချိန်ကာလကတင်ငယ်ခဲ့ရတယ်ရှုံးနေခဲ့ရတယ်ဝမ်းနေချီကွဲခဲ့ရတယ်မဆုံးမလင်းအောက်ကျနောက်ကျဖြစ်ခဲ့ရတဲ့အရာတွေကဲ့ရဲ့စရာတွေနဲ့ရှိခဲ့ပါတယ်အဲ့ဒီအကြောင်းအများကိုတော့အားလုံးအဆုံးသတ်ပယ်ရှင်းပေး၍နောက်တစ်ခါရှက်ကြောက်စရာအကြောင်းမရှိဖျားသားသမီးရဲ့နော်ဒါဝမ်းမြောက်ခြင်းနဲ့ကောင်းကြီးနဲ့ပြည့်စုံတဲ့ဖွင့်ကိုပြင်ဆင်ပေးတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။တောင်ဂိလိကာလာဆိုတဲ့ဒီစကလုံးနဲ့အဓိပ္ပာယ်နဲ့ဒီကိုလှုပ်ပေးတဲ့အရာအတွက်ကျေးဇူးတော်ချီးမွမ်းပါတယ်။ဖဖျားယနေ့ကဘာကြီးရဲ့အနေအထား COVID-19 ရဲ့လှုပ်ဆောင်မှုရဲ့ဘေးထွက်ဆိုးကျိုးဟာမပြီးသေးပါ။နော်ကမ္ဘာနိုင်ငံ90ကျော်ကုသခံရပြီးမှနော်တခါတည်းစီးပွားရေးတွေပြက်ပြီးလူတွေလက်သိကြီးပျက်စီးဒုက္ခရောက်နေဖြစ်ရပါတယ်နော်အဲ့တော့ကုသခံအများဆုံး10နိုင်ငံဖြစ်တဲ့အမေရိကန်အိန္ဒိယဘရာဇီးရုရှားအီရန်နော်အဲ့ဒီအာဂျင်တီးနားနော်ပြီးတော့အင်္ဂလန်နော်ပီရူးမက္ကဆီကိုစသည်ဖြစ်ပေါ့နော်ဒီနိုင်ငံတွေဆိုရင်ဒါဒီသန်းနဲ့ချီကုသခံရတာနော်သိန်းနဲ့ချီတန်းနဲ့ချီကုသခံတောင်းနဲ့ချီတည်တာတို့တွေကအင်မတန်မှထေလန်တူကိုကောင်းပါလေဘာဒီထဲမှာလဲ90နိုင်ငံ90လောက်မှလဲဆိုးဆိုးရွားရွားဖြစ်ပါတယ်ကျွန်တော်မြန်မာပြည်ကတော့86လောက်မှလိုက်နေတယ်အဲ့တော့ဘာဗျာကိုရိုရဲ့မဆာရင်တိုင်းကြီးနောက်ပဲတောင်းပါလေကိုရောမဆာတနာမှာပဲလူသားတွေလဲ selection တန်နိုင်မှာဖြစ်ပါတယ်ဒီကဆူယောဂါရဲ့အဆုံးသတ်ဖို့ကိုရောမဆာဖို့တေဆုံးမှုတွေရပ်တန့်တော်ဖို့ကိုရောမဆာမိကြောင်းလဲဆုတောင်းတယ်ဒီကတော့လူတွေနောင်တနဲ့ကိုရောစီကိုပြန်လှည့်လာဖို့ဆိုတော့ဒီသတင်းစကားလဲလူတွေရရှိနားလေစေချင်ပါတယ်ရွေးကောက်တဲ့သူတွေလည်းအချိန်မီပြောင်းလဲပြီးတော့ချစ်ဆောင်ခြင်းအမိတက်တာပြောင်းလဲဖို့လဲဆုတောင်းပါတယ်အသင်းတော်နဲ့ယုံကြည်မိသားစုများအတွက်လည်းပြင်ဆင်တော်မူပါချစ်ဆောင်ခြင်းမှာအားလုံးလူစုံမှုအတွက်လည်းဆုတောင်းပါတယ်မြန်မာပြည်အတွက်လည်းဒီ COVID-19 ကိုစီမံခန့်ခွဲနေရတဲ့ကဏ္ဍအသီးသီးမှာပါဝင်ရတဲ့သူတွေဖြစ်တဲ့နိုင်ငံတော်သမ္မတကြီးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကြီးကာဝေးကြီးချုပ်လွှတ်တော်တာဝန်ရှိတဲ့သူတွေပြည်တော်စုတိုင်းနဲ့ပြည်နယ်အစိုးရဝန်ကြီးချုပ်ဝန်ကြီးများကျန်းမာရေးဝန်ကြီးဌာနမှာရှိတဲ့ဆရာဝန်တွေသူနာပြုတွေဆေးရုံဝန်ထမ်းတွေဆေးဖြန်းတွေသူတွေပရဟိတသမားတွေလူနာတင်ရင်မောင်းနေတာလူနာကိုခေါ်ရတဲ့သူပြီးမှလူနာအနိကပြုစုရတဲ့သူတွေပြီးမှအလူရှင်မိသားစုတွေအားလုံးပြီးမှဒီတက်ခွဲစစ်ဆေးရတဲ့ပညာရှင်တွေအားလုံးကျန်းကျန်းမာရှိဖို့နေထိုင်ကောင်းဖို့
အဲ့ဒီမှာဝိုင်းဝန်းလှုပ်ဆောင်တဲ့ပြည်သူရဲ့မိသက်ချက်ချင်းဒီယမိယဖနော်မြို့နယ်နော်ထွေအုပ်မဆနော်ရက်ွက်ရိုင်းမှုဆဲမှုအထီအားလုံးယမိယဖတွေအပါဝင်ပေါ့အားလုံးဝိုင်းဝန်းလှုပ်ဆောင်နေရတာပါအားလုံးကျမ်းမရှိယောဂကုသမခအောင်နေထိုင်ကောင်းမှုကိုရိုပီတဲ့ဉာဏ်ပညာနဲ့ဆွေးနွေးတိုင်ပင်ပြီးတော့နီးပြွာများချမှတ်ပြီးတော့ဒါကိုနိုင်နှင်းစွာကင်တွင်နိုင်ဖို့ချမှတ်တဲ့နီးပြွာမှာအလုပ်ဖြစ်ဖို့တက်တော်မှာအပ်ပါတယ်။ဘာဗျာလူနာတွေအတွက်ဆူတောင်းပါတယ်။ယောဂပြင်းထန်သည်ဖြစ်မပြင်းထန်သည်ဖြစ်စေနော်အဲ့ဒီကွာရန်တင်းဝင်နေသူမှအစအားလုံးကျမ်းမာဖို့ဆင်းရောဆင်းနိုင်မှုနေထိုင်ကောင်းမှုအစဉ်ပြေရောကုသထပ်မှမခံရဖို့ပါစတက်တော်မှာအနန္တလို့ကျန်တဲ့အထွေထွေယောဂနော်လူနာများအားလုံးဆေးရုံတွေအားလုံးစိတ်ကျန်းမာရေးဆင်းရောပါဝင်နော်ကျန်းမာရေးဝန်ထမ်းတွေလူနာမိသားစုတွေတွင်းလူနာပြင်ပလူနာမွေးလူနာခွဲဆဲမလူနာအရေးပေါ်လူနာအားလုံးပေါ့အစဉ်ပြေဖို့ဆူတောင်းလို့ဆေးဝါးတွေစေသုံးပစ္စည်းတွေမပြတ်လောက်ဘူးလို့ရှင်မစားပါဒါပြီးဒီဘီလုံးအေးချမ်းသာရှိဖို့လက်နဲ့ကံပရိကမရှိဖို့မဲဆွဲတဲ့အဖွဲ့တွေတမန်ဒီပရိပကတွေမရှိဖို့အေးချမ်းသာရရှိဖို့သဘာဝဘေးအန္တရာယ်တွေမရှိဖို့ဒီပြီးတော့မှစာနာရေးခါတွေမပြတ်ဖို့ဒီသုံးကုန်ပစ္စည်းတွေနေရာတိုင်းမှာဖြန့်ချီရောက်ရှိနေဖို့ကုန်စည်နှုန်းတွေမတက်ဖို့မစားပါလက်တော်မှာအနံ့ပါတယ်ဆစ်ရှောင်းစခန်းတွေမှာရှိတဲ့လူတွေလည်းအစဉ်ပြေဖို့ပို့ဆောင်ပေးပါပြီးတော့ပြန်မဲ့သူတွေမိသားစုတွေစောင့်နေပါတယ်သူတို့တွေပြန်လာဖို့အတွက်เจ้าမျိုးကြောက်ရောက်နေတယ်ကေစိလီခီးစင်တွေလည်းလေမှုတွေလေမောင်လေးမဲလေကွင်းရဝန်တန်းတွေပေါ့အားလုံးအစဉ်ပြေစေဖို့ဘေးအန္တရာယ်ကင်းလွတ်ဖို့အားလုံးဒါလက်ပတ်ပြီးခေါ်နေရတာပေါ့လေပြန်လာမဲ့သူရောသွားခေါ်တဲ့သူရောအားလုံးအစဉ်ပြေစေဖို့လက်တော်မှာအနံ့ပါတယ်။ဘာပြပြီးတော့မှဒါလုပ်ငန်းခွင်ထဲဝင်နေရပါတယ်။လုပ်ငန်းတွေချိုးပြန်စပါတယ်။မဖြစ်မနေသွားလာတဲ့တာဝန်ထမ်းဆောင်သူတွေရှိတယ်။သူတွေကျမ်းမာဖို့ယောဂကုသမခါဖို့အားလုံးအစဉ်ပြေစေဖို့ဒီကြားထဲမှာစောင်းနေခက်ခဲတဲ့သူများလဲစားရဖို့အတွက်ကိုရောဒါကြောင့်ရမီကူညီခြင်းဖြစ်စေနိုင်ငံတော်ဆိုရထောက်ပံ့ခြင်းဖြစ်စေအားလုံးငါမခေါ်မှခြင်းမရှိဖို့စောင်းနေမခက်ခဲဖို့အဲ့ဒီကနေဒူးဆဲမှုတွေမဖြစ်ဖို့လဲဆုတောင်းပါတယ်။ဖဖျားအဲ့တော့ဒီခက်ခဲတဲ့ကာလမှာအိမ်မှာပဲနေရတဲ့သူလည်းနေရတာပေါ့ကလေးတွေလူကြီးတွေအသက်ကြီးတဲ့သူတွေကလေးတွေလူငယ်တွေလည်းကျောင်းတွေပိတ်ထားတော့သူတို့နေ့ရဲ့အချိန်တွေကိုအချိန်တမိုးရှိသူတို့အသုံးပြုတတ်ဖို့သူစိတ်တွေအေးချမ်းချမ်းရှိဖို့ရင်တက်ရှိဖို့မိသားစုနဲ့တူဒီနေ့ရဲ့ကာလကိုကောင်းမွန်စွာကြော်ဖြတ်နိုင်ဖို့အေးချမ်းချမ်းရှိဖို့လဲဆုတောင်းပါတယ်စိတ်ချင်းကြက်တာမုန်းကြက်တာတွေမကျင်မနှက်တာတွေဒီလိုတွေမဖြစ်ဖို့လဲကိုရှင်မစားပါညာတိကျေးဇူးတင်တယ်ဒါကြောင့်မို့ကျွန်တော်တို့ကဘာရမှာရှိတဲ့မြန်မာပြည်ရသွားတဲ့ကဘာရမှာရှိတဲ့အခြေချနေထိုင်တဲ့လူတွေသူတို့လည်းဘေးရန်နဲ့ကင်းရှင်းဖို့လောကနဲ့ဆင်ပြေစေဖို့ဆုတောင်းမြတ်တာပို့ပါတယ်။ဘာဗျာအဲ့တော့ကျွန်တော်တို့ဒီနေ့တာတင်ကြတာကျွန်တော်တို့ဖြတ်သန်းတဲ့အခါမှာတင်ကြတာဒီနေ့တာလုံးဘေးမဲ့လုံသာကြောက်ဆုံးစရာမရှိနေ့ချက်တဲ့အိပ်ပျော်သောအခွင့်ကိုပေးပြီ။နေ့ပြင်မနေ့မှာကျမ်းမာဝမ်းမြောက်စွာနှုတ်ထားပြီးမျောလင်းခြင်းအသစ်နဲ့တူကိုရရဲ့မဆာခြင်းကိုရရှယ်ပြုပြင်ပြောင်းလဲပေးတဲ့အသစ်သောအခြေအနေတစ်ခုကိုရလိမ့်မယ်လို့ယုံကြည်မျှော်လင့်၍ဒီနေ့အချိန်နဲ့သက်တာအလုံးပြန်လဲစက္ကန့်အနန္တနဲ့ခါထောက်ပြတဲ့ကောင်းကြီးပြီးတော့မဆောင်မချရှိတော်စေတော့ထောက်ပြတဲ့မျက်နှာလင်းလွေဂီယုနာကျေးဇူးပြုတော်မှာစေတော့ထောက်ပြတဲ့မျောကြည့်၍ချမ်းသာပြီးတော်မှာစေတော့ခမီးတော်ဖျားချစ်ချင်းမြတ်တာနဲ့တနိုင်ကိနာတော့တာရှုခရစ်တော်ကျေးဇူးတော်လူလူချမ်းမီနဲ့ညီသက်ချင်းနှစ်သိမ့်မှုတရှင်တော်ဖျားမိသားဖွဲ့ခြင်းတွေတော့တက်ကိုဖြည့်ဆည်းတတ်သောဘေးဥပCOVID-19 virus ကူးစက်ခြင်းရှိသည်မှာမကင်းလို့၍မိုးရသည်ဖြစ်တတ်တဲ့ရာသီယောဂါတွေမတော်ဆဖြစ်ခြင်းရှိသည်မှာကင်းလို့ပြီးတော့နေ့စဉ်သက်တာကွယ်ကာယဌာနတော်မှာဘေးမဲ့လုံခြုံစွာတွာလာလုကိုင်းကြံစီဝါသောစားသောခွင့်ကောင်းကြီးမင်္ဂလာသည်နှုတ်တော်ခံလို့ရှိသောသားသမီးရောက်စီနေတူနေရာတိုင်းမှာရှိသောသူရောက်စီမှာခုချိန်မှာစာရေးတစ်ထမှတာယူကျွယ်ဝစွာတည်ရှိပါစေသောအာမင်ကဲအားလုံးကျေးဇူးတင်ပါတယ်နေ့ဖြင့်တွေ့ရအောင် see you tomorrow